Hello, hello, Miglava. MNGDC official YouTube channel ma ju so ba le. Nyama le MNGDC official YouTube channel ko subscribe mro a de bo so yin subscribe taw so chi ma le. Di ne le le ya ma ga do adobe page ma ga 70 de ma chang lo ko snae tan sa phit ba le. Di ma to bas ma hi dai de ga julin dai de ga de ku ko so lai ba. Di de ga ma do마, 웨이마라, 네, 하이거라, 파이터밤에, 아, 다비, 마, 카디지네스, 인다, 슬레시엔조네스, 레베, 칼라바스, 마, 칼라유티브라이바, 인다, 마, 칼라마라, 아시아, 스토마라, 인다, 마, 네오네고, 유브라이바, 피나테이 데게네, 테스밤에, 토마스 마시데이 데게네, 고기디시네, 마구 피비 데게, 구세, 디 데게마라, 웨이마, 네, 하이마라, 원파이 플랫, 탈레바메 비 칼라마라 아니요 소이 타 칼라마라 나마 스토 칼라마라 아니요 페 칼라마라 와이네 고 유빌라이바 슈신네 세인다 슬레신네 슬레비비 타신네 니야리마 슈타비리 야바레 비 아웨스버데 엘리스토 게디셴네 막 마그 비비 아웨이 드웨스 라이바 땡이네 스마 피데 드래기오 마히데 쉽기디고 비비 스레바메 디리스 오웰리마 페 칼라마라 페바 스톡 칼라고나 아네요 비 스레신 쮸네 스레 비비 타히네 니야레마 슈타비 라이바 나마 유라바데가네 가이네 저 유라바메 ပြန်စတရေချင်းနဲ့စလဲပဲကိုမှာရှိတဲ့အက်အမ်ညနေနဲ့အပေါ်နေတဲ့တင်ပြလိုက်ပါပြီးဒီအလေးမှာခြေမှုစနေပြလို့ဘောတဲ့ပိုလကဲတို့ကဒါပဲကနေချင်းနေလိုက်ပါပြီးဒီမှာနံပါတ်7မှာတော့5 이제 말아 칼라마 아니요 스톡 칼라고라 아니요 페 칼라마라 아니요 레고 유빌라이바 쉬신네 소인 슬레신 존네 슬레베 미미 타신네 니야레마 슈타베레 야바레 이제 레고 니네 쇼신네 소인다 디마 당가네 키오마 히데 시피기도 피비 슈빌라이바 ဆိုင်မှာဖြစ်တဲ့အတိုင်းတိုက်တို့ဝတ်စမှာရှိတဲ့တိုက်တို့ကိုရဲကစားလျှက်ရှာပြီးဒီမှာဖောင်းမှာတော့001 အားစဖုန်းကိုယူပြလိုက်ပါမယ်ဖောင်းစမှာတော့နံပါတ် 30 ထပ်ပြလိုက်ပါ ကလာတဲ့ရည်ရယ်ဆိုရင်တော့ကောင်ထိုးရည်နဲ့ဆက်လက်ပြီးဒီမှာကလာဘတ်စမိုင်းနဲ့တက်တက်ကလာကိုယူထပ်ပြလို့ရပါတယ်ကလာကိုအဖီရောင်းလေးကိုယူပြလိုက်ပါပြပါပြင်ဆက်လက်ရှင်ကျွန်းနဲ့ဆက်လက်ပြီးမောက်ကူဖီဖီထိုင်နေနေရာလေးမှာယူထပ်ပြလို့ရပါတယ်ဒီကနေ့ကနေနေရှင်ရည်ဆိုရင်ဒီမှာတန်ကနေမောက်ကူဖီရှိရလိုက်ပါဒေတာဝတ်ထပ်ပြလိုက်ပါဒီနမှာကလာထပ်ပြောင်းရည်ဆိုရင်လေ တိုက်တို့ရဲ့ကစ္စတာတစ်ချက်ရှာပြီးကောင်ထိုးနဲ့ဆက်လက်ပဲကလာဘတ်စမှာမြို့နဲ့တက်တက်ကလာကိုရွှေ့ထပ်ပြလိုက်ပါအဲဒီမှာအပြန်လို့ဒိတ်ရှင်နေဆိုရင်အပြန်လို့ရွှေ့ပြလိုက်ပါဖောင်းပြောင်းရှင်နေဆိုရင်လည်းဒီမှာမြို့နဲ့တက်တက်ဖုံးမှုစလေးတွေကိုပြောင်းပြလို့ရပါတယ်နံပါတ်ဖုံးမှာ W ဒီစားတဲ့ကောကိုပြီးပေါ်ရှင်နေဆိုရင်ကီယိုမှာရှိတဲ့ကောင်ထွေးရဲ့အတိုက်ဖီဖီကိုပြီးပေါ်ပြလိုက်ကိုပြီးပေါ်ပြလိုက်ရပါတယ်ဒီစားကောပြန်ရင်မှာပြတဲ့အတိုက်တို့ကိုရွယ်ကစ္စတာတစ်ချက်ရှာကောင်ထွေးအနေနဲ့ဆက်လက်ပြီးနောက်မှာမိမိရရှိနေစားကိုရေးပြလိုက်ပါ
ဆိုတော့ကျွန်တော်ရေပြည့်ဆက်လက်ပဲပြီးဒီကွန်လေးကိုနည်းနည်းရှင်းပြလိုက်ပါမယ်အမစာလုံးကလာပြောချင်တယ်ဆိုရင်တိုက်တို့ကိုရွေးပြီး select ပြလိုက်ပါပြီးနောက်မှာ color box မှာနေ့တက်ကလာကိုရွေးတူပြလို့ရပါတယ်နောက်မှာ color ကိုမဂျင်တာကလာရွေးပြလိုက်ပါမဂျင်တာပြီးရင် font မှာတော့25လောက်ထပ်ပြလိုက်ပါမယ် enter ပြီးရင် selection ကျွန်းနဲ့ select ပဲကီးဝါ့မှာရှိတဲ့အရင်ပြင်းနေတဲ့ဘင်းနေတဲ့ရွှေ့ပြလိုက်ပါမယ်ဒါမှဒီကောင်လေးကကလောဂူဖိချင်တယ်ဆိုရင်တော့ control နဲ့ select ပဲပြီးရင် animate animate မှာ hit the goo ကိုပကဆိုရင်တော့ control g ကိုနှိပ်ပြလို့ရပါတယ်။ဒါဆိုဒီမှာအကလောတပေါင်းလေးဖြစ်သွားပါမယ်။ဒီ game လေးကိုဖြောင်းချင်တယ်ဆိုရင် view beauty မှာ hit the clear ruler gas ကိုနှိပ်ပြလိုက်ပါ။ဒါဆိုတော့ဒီမှာ game လေးပြောသွားပါတယ်ဒီဖိုင်လေးကိုနှိပ်ချင်တယ်ဆိုရင် file ဖိုင်လေးမှာရှိတဲ့ shift key ကဆိုရင်တော့ shift ရဲ့ account ရဲ့ s ကိုနှိပ်ပြလိုက်ရပါတယ်။ပြီးရင်ဒီမှာ shift in မှာတော့ဒီမှာသင်္ဘောနေရာကိုရွေးပြလိုက်ပါ။ desktop သင်္ဘော desktop ဖိုင်လေးမှာတော့မိမိတက်တဲ့အမည်ကိုရွေးထည့်ပြလိုက်ရပါတယ်။ဒီမှာတော့ school logo စသဖြင့်ပြလိုက်ပါ။ဒါ sif အတက်မှာဒါ publication ပြပြလိုက်ပါမယ် publication pin sif ဒါဆိုရင်ဒီဘက်လေးကိုသိမိသွားပါပြီဒါဆိုဒီလိုမျိုးကြောင်းလိုကိုလေးတဲ့ recently မျိုးလိုမျိုးလင်းပါတယ်ညီမတို့ဒီသင်္ကေတကိုကျန်တဲ့တယ်ဆိုရင်တော့ like and share လေးပြန်အပေးခဲ့ပါအောင်နော်ကြည့်ရှုပြီးတော့အတွင်းလေးအားလုံးကိုကြည့်နေပါတယ်